นายกปารีนี่เนี่ยล่าเมื่อช่วยกอบไปด้วยกุศลล้างช่วยเชื่อใจกุลนิบาร์เลยช่วยกอบไปด้วยกุศลล้างมีเสียงเต้นด้วยนาโก้จะไล่ล่านาเซกันนี่ออกัสละคนนี้เนี่ยที่ลูกสาวยามาว่าล้อเล่นเสียมานายกปารีดีก็กุศลล้างนี่ช่วยเชื่อในเมื่อที่ยาวเองทุบยานายนารอไม่ชีดีว่าอู้กุศลล้างช่วยเชื่อในยามาปารีชูมารอแต่เมื่อทารีเชื่อในการนี้เสียใจกุศลล้างยามาด้วยกูแค่แค่เพียงนี้อะไรเลยชีบาร์เลยดีเช่นนี้เนี่ยปัตตาปิโรชันไดน์ตามยาดิโมครีซีเพื่อจบทุเรียทุเรียมูอุซานเลกุมิมันจิมาวาเช่โอเคอุซานเลกมิงลาวาเช่โอเคมิงลาวาโอเคว่าดีเอสเอ็นดีปาร์ตี้อันนี้เนี่ยปอนอ๋อก็จะเลยปีแต่ยุ่ยเช่ดาปีซีตัววิลาสราวเลติจิมาเช่ยุ่ยเช่ในเรื่องมาขมยาแต่ช่วงนี้เนี่ยเราปีบีปอนอ๋อแต่เมื่อตัวตัวมิมันจันนี่ปาร์ตี้โอเคဟုတ်ဒီလိုမျိုးရွေးချယ်တဲ့နေရာမှာပေါ့နော်ပါတီရဲ့တက်မှတ်ချက်နဲ့ဒီကိုက်ညီတဲ့ကိုယ်စားလှယ်လောင်းတွေရွေးချယ်တဲ့အခါမှာဆိုရင်လည်းအခက်အခဲတွေရှိနေတယ်လို့သိထားတော့လေဘယ်လိုမျိုးအခက်အခဲမျိုးတွေရှိနေတာလဲဆိုတာလေးလည်းပြောပြပေးပါအောင်ရှင်အဓိကအခက်အခဲကတော့လူရှားခက်တာပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ရဲ့စံတက်မှတ်ချက်ပေါ့ criteria နဲ့တော့မျိုးနေရာရှာလို့ရတဲ့ဒီနေ့ကသိပြီးအံဝင်ဝင်ချက်မဖြစ်တာမျိုးလည်းရှိတာပေါ့နော်ဥပမာကျွန်တော်တို့ကတက်မှတ်ထားတာကပညာရည်ချင်းချင်းတူတယ်ဆိုလို့ရှိရင်လူငယ်နဲ့မျိုးသမီးကိုပြီးစားပေးရမယ်ပေါ့နော်။ဒါပေမဲ့မျိုးနယ်ကလူငယ်နဲ့မျိုးသမီးရှားခက်တဲ့ခါမှာအသက်ကြီးပိုင်းနေကြီးပဲဟိုရှားပြီးတော့မှထည့်လာတာမျိုးတွေရှိတယ်။နောက်တစ်ခါမျိုးသမီးလုံးဝမပါတဲ့မျိုးနယ်တွေရှိတာပေါ့နော်။ဒါပေမဲ့လည်းတချို့မျိုးနယ်ကျတော့3ယောက်လိုရင်3ယောက်ကလုံးကမျိုးသမီးရဖြစ်နေတာမျိုးတော့လည်းရှိတာပေါ့နော်။အဓိကကတော့ကျွန်တော်တို့ရဲ့သတ်မှတ်ချက်မျိုးသမီးနဲ့လူငယ်ဆိုတဲ့ပေါင်းဝင်အောင်ကျွန်တော်တန်နိုင်ဆုံးထိပ်ပြီးလုပ်နောက်တစ်ခုကတော့ကျွန်တော်တို့ရဲ့ရွေးချယ်ရေးစနစ်ပေါ့နော်အဲ့ဒါဘိုးကချမှတ်ထားတဲ့အစီအစဉ်နဲ့သူတို့နားလည်မှုလွဲပြီးတော့မှအဲလုပ်တဲ့အတိုင်းနဲ့ကမှနည်းနည်းလေးချွတ်ချော်တာရှိတယ်အဲဒါကြောင့်မို့လဲကြံ့ကြံ့ရှိတယ်ဟုတ်ကဲ့ခုနဦးဆိုင်လေးပြောသွားတဲ့အထက်မှာဆိုရင်ဒါလူငယ်တွေကိုဦးစားပေးပြီးတော့ရွေးချယ်မယ်လို့လည်းပြောသွားတယ်ဒါပေမဲ့ဒီလိုမျိုးရွေးချယ်တဲ့အခါမှာနည်းနည်းအခက်အခဲလေးရှိနေဆိုတော့အဲ့ဒီအခြေအနေအရဘယ်လိုမျိုးရှိနေလဲရှင်လူငယ်တွေတော်တော်များများကဝေးရပြီဆိုလို့ရှိရင်ကိုယ်နဲ့ကိုယ်ဒေသအတွင်းမှာအလုရှာခက်တော့နိုင်ငံခြားထွက်ပြီးတော့မှအလုရှာကြတယ်တချို့ကလည်းရဝေးပေါ့နော်ဒီတွင်းမှာပဲရဝေးကိုသွားပြီးတော့မှတဝန်းတစ်ခါရှာတဲ့ခါကျတော့ပြန်လာတဲ့ခါမှာကိုယ်မူရင်းဒေသကိုမရောက်ဘဲနဲ့တချို့နေရာတွေမှာအစမ်းဝေးတဲ့နေရာတွေမှာတောင်းတင်နေတာမျိုးရှိတာပေါ့နော်အဲ့တော့နာမည်စင်းရင်တော့ပေးထားတယ်ချွတ်တော်ကိုယ်စားလှယ်လောက်ဖြစ်အစိုးပြုဖို့ကျောက်လှတင်ဖို့သူတို့ဆန္ဒရှိပြီမဲ့လို့အချိန်မီရောက်လာတဲ့ခါကျတော့သူတို့အာရက်ထတူပြီးစောင့်နေရတဲ့နေသားမျိုးတွေလည်းရှိတယ်ဗျအဲ့ဒါပထမအခက်အခဲပါဒုတိယအခက်အခဲကတော့ကျွန်တော်တို့သတ်မှတ်ထားတာရှိတယ်စစ်စစ်ရွေးချယ်ရေးအဆင့်30ရှိတယ်မြို့နယ်အဆင့်ရဲ့နောက်ဌာနချုပ်ဖွဲ့အဆင့်ရဲ့ဘူဌာနချုပ်အဆင့်ပေါ့နော်မြို့နယ်အဆင့်မှာစစ်စစ်ရွေးချယ်ရေးဖွဲ့ဝင်9ဦးကနေ9ဦးအထိဖွဲ့ခွင့်ရှိတယ်အဲ့9ဦးနဲ့9ဦးကိုကြတော့ပါတီနိုင်ငံကရဲ့နိုင်ငံအဖွဲ့ဝင်ပေါ့နော်ပြီးတော့ EC ပါတီအလုပ်မှုဆောင်ပြီးတော့မြို့နယ်တဲကပါတီမိတ်ဆွေပေါ့အဲ့ဒီ3မျိုး3စားတဲ့ကနေ9ဦးကနေ9ဦးထိဖွဲ့ရတယ်အဲ့ဒီလူတွေကစီစစ်ရွေးချယ်ရေးအဆင့်စီစစ်ရွေးချယ်တဲ့တာဝန်တက်တက်ပဲလုပ်ရတယ်ဒါပေမဲ့တချို့မြို့နယ်ကျတော့စီစစ်ရွေးချယ်ရေးကော်မတီကိုယ်တိုင်ကဟိုမဲပေးမဲ့လူတွေကိုဖိတ်ကြားတာမျိုးပေါ့နော်နောက်တချို့မြို့နယ်ကျတော့လည်းအစိုးပြုလှော်တင်တဲ့ကျွတ်တော်ပူဇော်တဲ့လောင်းကိုတိုင်ကဖိတ်စာတွေယူပြီးတော့မှဘယ်နည်းဘယ်ရောက်မှလာပြီးတော့မှကျွတ်တော်ပူဇော်တဲ့လောင်းရွေးတဲ့ခါမှာမဲလာပေးကြပါအောင်ဆိုပြီးဖိတ်စာတန်းတာမျိုးတွေရှိတယ်။အဲ့ဒါဘောင်နဲ့မဝင်တဲ့ခါကျတော့ကျွန်တော်ပြန်ပြီးတော့မှနောက်ထပ်တစ်ခါစီစီရွေးချယ်အစည်းအဝေးကိုထပ်ပြီးလုပ်ခိုင်းနေရတဲ့နေသားမျိုးလည်းရှိပါတယ်။ဟုတ်ကဲ့ပါဒီ SNLD ကပေါ့နော်ရှမ်းပြည်နယ်ပြော်ကချင်းပြော်ကယားမန္တလေးတိုင်းတွေမှာဝင်ရောက်ပြီးတော့ရှင်ပြိုင်မယ်လို့လည်းသိထားပါရယ်ပေါ့နော်တစ်ဖက်မှာဒီ SNLD ကတိုင်းသားမဟာမိတ် UNA အဖွဲ့ဝင်ဆိုတော့ဒီမဲဆန္ဒနဲ့တူရင်ပါတီဝင်အချင်းချင်းပေါ့နော်ဒီပုတ်တိုင်းမှုတွေကမရှိနိုင်ဘူးလားရှင်အဲကျွန်တော်တို့ ਨੇ အတူရှင်ပြိုင်ပြီးတော့မှဝင်เสียရဆိုလို့ကချင်းပြည်နယ်မှာကချင်းပါတီတခုရှိမှာပေါ့နော်ဟုတ်ကဲ့ Now ကယားပြည်နယ်မှာဦးဘီထူးတို့ရဲ့ကယားမျိုးသားပါတီရှိမယ်ဒါတော့ပဲရှိမှာဗျကချင်ပြည်နယ်မှာကြတော့လေဟိုကချင်ပါတီတခုကကျွန်တော်တို့ရဲ့အဖွဲ့ဝင်ဖြစ်တယ်လို့သူတို့ဝင်လာလဲနေတယ်နောက်တစ်ခါရှမ်းနီပါတီပေါ့နော် SNP
SNSP เนี่ยดูไปเลยไอ้เราจะเอาเลยเช่นงอสกายงอป้องดรามาตัวลิ้นอยู่เนี่ยเราไปเว้นแม่หรือเตรียมเว้นจริงอย่างค่าเลยสุดท้ายเราเนี่ยทิ้งใจจิตุสิ่งเจ้าหน้าที่ไม่ชิวเลยหลังจากชิวได้เลยเต็มยุ่งเนี่ยเต็มยุ่งเนี่ยก็เปล่าไอ้เราจะเอาเลยยี่เจ้าหน้าปาร์ตี้เช่นเช่นเช็คเสร็จยี่นายบิดามาสั่งยึดตัวยังเนาะจัดหน้าตัวตรงเดียร์แค่แค่ตัวตรงเดียร์ไม่ชิวนายเราต้องตัดโอเคป่ะอุตส่าห์เนี่ยเช่นกูลามไปช่วยกับเพื่อนอู๋ไปเล่าที่ย้อนเล่นทาร์เลสราลีเล่เปียบยาบีบางเช่นทีจะมาเรื่องนั้นรู้นัทเอาสังงานเนี่ยนัทเอาสักคนจะไปช่วยกับเพื่อนมาไอ้เงี้ยเนี่ยนี่ทาร์เด็กกูพูดไปด้วยมาไหนยาชีกูจะโน้ย้อนเล่นย้อนเล่นทาร์เลยโอเคย้อนเล่นย้อนจีบไปกูไหนไงยี่เจียงยาตัวที่มาสูรุ่งเช่นปีเนี่ยมาเว็บเพียบเจ็ดชั่วปีเนี่ยมาเว็บเพียบเจ็ดที่รักกันแต่หน้าปาร์ตี้ดีกูแม้ไปมาตาเลียนไม่มีโลจินเนี่ยเป็นยี่หูยาแม่สุราลูดูกูแรงเลยตัวรีอติมีเนี่ยเพื่อนเล่นลาบินโนจ้าจะจ้วนอะไรบ่เนาะนอกแต่เชนเนี่ยมาเว็บปีมาปาร์ตี้เพียบเจ็ดเอ็นเอลดีเว็บเพียบเจ็ดปีการพิวเว็บเพียบเจ็ดสู้เชนเนี่ยนี่เนี่ยตัวบ่เนาะโอ้ยกับเพื่อนยันละยกับเพื่อนจุดจอดันได้ยี่ดูรู้ด้วยสันดาห์มันเพี้ยสีในดารีก็เราจะเข้ามาเจอเลยมันรู้ล่าได้ปุ่งยี่ดีจะเส้นหนามิวสั้นสีเด็ดจะต้นหนามิวเรียนสายนี่อะไรกันเจอเราจันโรชานีไต้หน้าปาร์ตี้ยาเรามันรวยมาตัวเองยังงั้นถ้ากูพูดพี่นายชิบูจันโรย้อนเล่นมาเลยโยกีมาเลยจันโรเอเซนดีเลเวลที่จะบอกคือยังยาท่าเรียนนี่อะไรมากะโอโมวิเอาเงินเล่นไม่รู้จันโรลงว่าโยกีไปโอเคว่าอุตส่าห์เลยเช่นอากูลุงมีปีปีสองลีปีปีไปเรื่อยด้วยจิ้มยัยเต็มมาเลยใช่โอเคฉันว่าเลยจิ้มเต็มมาถ้าเราเชื่อใจในตามยาดิโมคราซีเพื่อจะ SNLD ปาร์ตี้เอกุสเล่ลองช่วยเชนี่เชนี่เนี่ยพัฒนาไปด้วยปาร์ตี้เอทุเรทุยมูพิเตอุสานเลโก้มีมีงานกีฬาวาเช่สลับไปด้วยตัวนี้ก็เต็มสับไปหัวมาวาเช่